အားလုံးပဲမင်္ဂလာပါလို့ဦးနိုင်စာလိုင်းအိမ်လေးမှာနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာတော့ဦးနိုင်ကနှုတ်ခွန်းလေးချက်ပြမှာဖြစ်ပါတယ်အသွင်ပြတာကတော့လဲငကူးအကောင်ကြီးကြီးရလို့ဦးနိုင်ကသူ့အကွဲအကွဲလေးတွေထိတာချင်းဖြစ်ပါတယ်ပြီးလို့ရှိရင်တော့ဦးနိုင်ကအရသာအနေနဲ့ကတော့စားရယ်ဦးနိုင်တို့ page မှာတော့တည်သွင်းလာတဲ့ဂျပန်နိုင်ငံအာဂျီနိုမိုတိုအချုပ်မုတ်ကလေးရေပြည့်စုံနှမုတ်ရေငါးငံပြားရေနဲ့ဦးနိုင်သေးချာနေပြီးတော့နှစ်ထားချင်းဖြစ်ပါတယ်ဒီဘက်မှာပါဝင်လာလေးတွေကတော့ Vitamin E 20% ပါတယ်ကုတ်နေကြစီလေးပဲဖြစ်ပါတယ်ကုတ်နေကြစီလေးချက်ရင်စွန်းနှမုတ်လေးထည့်လိုက်မယ်ပြီးနှုတ်နှုတ်စင်းထားတဲ့ကြက်သွန်လေးကြက်သွန်ပြူထည့်မယ်ကြက်သွန်အဖြူနီးအယောင်ပြောင်းပြီးတော့မွေးလာပြီဆိုလို့ရှိရင်တော့ ဒီအမုတ်ဂျင်းအမုတ်နန်းနန်းစီအမုတ်လေးထည့်လိုက်မယ်ပြင်းတော်သိင်းရွက်လေးထည့်မယ်ပြင်းတော်သိင်းရွက်ကိုအချိန်မီကိုအသုံးပြုခြင်းနဲ့ဆိုရင်လို့ရှိရင်တော့ရေဆေးပြီးတော့မအောင်နိုင်တော့ရေခဲတိတာထဲမှာတစ်ခါခဲတဲ့ခန်းနဲ့ထည့်ထားရင်အခုလိုမျိုးအသုံးပြုနိုင်မှာဖြစ်ပါတယ်နော် ဒီအစိမ်းတောင်လေးထည့်မယ်ပြီးနည်းနည်းထားတဲ့ငကူလေးထည့်လိုက်တော့မယ်ကြောက်ဦးအသုံးပြည့်နေရမှာတော့ကြောက်ဦးတွေကအပူချိန်စုတ်တာရမ်းများတယ်နော်မြို့ကိုနည်းငယ်ချော့ထားဖို့လိုတယ် ငါးလေးလုံးနေတာပေါင်ဝင်ပစ္စည်းတွေနဲ့အားလုံးပေါင်းဆက်သွားပြီးမွေးလာပြီဆိုလို့ရှိရင်တော့အဲ့ဒါတို့ခရမ်းညင်တွေအနည်းလေးထည့်လိုက်မယ်ဒါရှိငါးမုတ်လေးထည့်မယ် ခရမ်းညင်ဒီအနစ်ကလေးတွေစီပြန်ပြီးတော့မှအားလုံးပေါင်းစပ်ပြီးမွေးကြိုင်လာပြီဆိုလို့ရှိရင်တော့အားလုံးနုနက်ဖို့တကူရေအနေငယ်ထည့်လိုက်ပါနော်အဖုံးလေးအုပ်ပြီးတော့ချက်လိုက်ပါမယ်ဟင်းကိုလေးပြန်ကြည့်မယ် ရေးလေးလေးကြာသွားပြီဆိုနိုင်အရသာလေးမြည်ကြည့်လိုက်မယ်စားလေးနည်းနည်းထည့်မယ်ဒါရှိလေးနည်းထည့်မယ်ဒါဆိုရင်တော့ရပါပြီလင်ကခုလေးရဲ့ချိုးတဲ့ရတာသင်ခတ်အမွေးတိုင်းအရသာကြီးစုံလင်သွားနေဆိုတော့ဒီငါးဟင်းလေးကလည်းအားလုံးထိမိကွေးဖြစ်နေပါပြီ အဲ့တော့နိုင်စီရံပြပြကြီးမထားတော့ဘူးဒီလိုပြပြနှစ်နှစ်ကလေးတစားမှဖြစ်ပါတယ်အဲ့တော့ပကံလေးတစ်ထည့်ပြပြပြပါမယ်ဆက်ကြည့်ပြီပါ
ဒီနေ့ကျွန်တော်တို့ကြားပေးတဲ့အကြောင်းအရာတွေကိုလည်းပြန်ကြည့်မယ်။အမှုဆိုရင်ဦးနိုင်ဒီနေ့ချက်ပြပေးတဲ့လဲငကူခင်းမှုမှွေလေးပြီးတော့ပါပြီ။အားလုံးလည်းစိတ်နဲ့တကြလိမ့်မယ်လို့မျှော်လင့်မိပါတယ်။အပင်နေကြတဲ့စားလိုက်မှရှိတဲ့ပရိသတ်အူးချင်းစီကိုကျေးဇူးထူးပဲတင်ရှိတော့ပြောကြားကြပါမယ်။နောက်အစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြပါမယ်။ See you. Bye bye.